Along my Minglava, Alone, Yenima Bianca Sontria Redrap, Pia Jesuro, Tue Chimone, Jamari at the Darima, Pia can alone come yet day. Jamaru beloved come yet the lay solution, to eat Bari do Taro, which Maru dread to be kere. To Yeshu Crito Valley, Jamaru, to be a now good light poy and a core. To be a now good light day a kama. Yeshua, Mimi a car and would time you not to light jalo or pure. These a galley at Jamaru to take who say when Zazia come as a galley pite. The jam with Jamaru Maniali Lilare. Crito had to be a car and would tambiro. To now would like kindness, Sura. That's why you know, be yare a poor car, Sura. She day. A poor car pigeon, Suraga. Jamaru drew a chitte, so ye, Lulu leave. Machibu, so you know, be yare poor car, mere ma genie, ma pite. Pajamu Yeshuga, Nana would like de kama. Ya alum lueli may look pajamu purale. Pajam le dila mesui. Me jima jamaru at the shene, chema. Nangan Nakuha, Sign Piang Daglandia, Pite. Payayan Nangane, Mane Nangan. Erjamaro di Mijima, Mane, then you tare, Lurego, Pianle Piro, Lujure, a kama. Nangan Nangaye, Sign Piang Dagland, Mujare, Machmaruha, Muro, Sang Yara, Pite. Dito Jamulu, Jon Yare, a pokari, she. Erjamaro, Payare a pokazura, who in my major jam, Jon Yare, pokam, you mahobu. Majama Jenny, Jonya Miss Ray Yamu, Bioni Ralim Mahobu. Ye should pure a poor car, Suraga. Do ye a muro with sound ne a dredger? Loka dari, Yimbe Jenny. Nam lay Jenny. The Cardian then meet us who go rang up in anything with Nam lay Ramu Picampianine. They make sweetie. Ye know what the net through ne pathas got to really. No, Piojin. Alla, to me at Jam Piora. Loka, Jam Biora, Yoshini, Jam Biora, Minam in the media, Jam Biora, Elo Biorani, Tengakua, Paya, Jamet and Biogenore. Paya, a comet shinny Biogenore. Even Gilly Diabet and a Biogenore. No go better, a Jamme Biogeni, a kama, Lurinetene, Pada's Gamaturo. Erikama, Lurinetene. Nale Mulura Picampion and Edamo, Pountain Lumiara, Chodo, Loka, Mystery, Chorine, then Pountain Lumiara, Picampion. Dilumu yamu, bura pite. Tamamo yele kuna jama biodalu. Mane nangane teha. Sign behind Thailand ekama. Mane nangan tema. Pans ta chok tare. Lurigo piele lure akama. A chodo taikai muri. When ye are taikai mudolaga. Then sad pin. Jong dui yare a cat kiri. Muro sounne akama. Jong dui yare a cat kiri. Shiga shinane. Dilo poka mu bura pite. Okay, a row, crit was on Joanna Kakes or crypto payaga. Then matana lo mahobu. Maysway, then a kakari go chong duyare a kamale a soma deha almime. Eddie gadiro got chaluri mamshu. Ye shoe go yum jiri maysway in a jama. Crypto ye a muro to meta yete. A poka bini maysway jama with she upset. Ame, a row, a payare a poka ha. A soma payad king ha. ตาวิจีมาเรกองจีเมงลาเรเนจมารุโกเปียนเสร็จไปมาဖြစ်တယ်ယောမဩရာစာခန်းကြီးစက်နှစ်ငွေတက်မှာဒီလိုပြောပါတယ်ညီကိုရောအသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဖယားခင်နှစ်သက်တော်မူပွဲသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်းတို့ဒီပူဇော်၍မိမိကိုယ်ခန္ဓာကိုဖယားခင်အားဆက်ကတ်ခြင်းဒီဟုသောတင်းတို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖယားခင်ကယူနာတော်ကိုထောက်ထား၍တင်းတို့ကတိုက်တွန်းနှိုးဇော်ပ
မဟောင်းခင်မှာခရေကဖေကရစ်ပူဇော်ဖို့ရန်အတွက်တောင်းတယ်။ဒါမဲ့ဒီတုန်းကတော့တိုးတွေ၊နွားတွေ၊ခိုးတွေ၊ဂျိုးငတ်တွေစသဖြင့်ဒီတရိတ်ဆန်တွေရစ်ပူဇော်ရတယ်။ဒါမဲ့ဓမ္မသစ်မှာယေရှုရဲ့အသွေးတော်အပြင်ကျမတို့ဒီဖြောင့်မတ်သောသူတွေဖြစ်တဲ့အခါမှာဆက်လက်ပြီးရစ်မပူဇော်ရတော့တာမဟုတ်။ဖေကဆက်လက်ပြီးတော့တောင်းဆိုတဲ့ရစ်ရှိနေသေးတယ်။ဒါပါလေအသက်ရှင်ခြင်းလက္ခဏာ၊တန်ရှင်ခြင်းလက္ခဏာ၊ဖခင်နှစ်သက်တော်မူဖွယ်သောလက္ခဏာနဲ့ပြည့်စုံတဲ့ရစ်သုံးခုရှိပါတယ်။အသက်ရှင်တဲ့လက္ခဏာအဲ့ကျွန်မတို့ဒီ living sacrifice ဖြစ်ရမယ်အသက်ရှင်တဲ့ရစ်ဖြစ်ရမယ်ကျွန်မတခါတော့ဖခင်ပြောတယ်ကိုရောကျွန်မကိုရောဘယ်လောက်ထိချစ်လဲဆိုသေလောက်တဲ့အထိချစ်တယ်လို့ဖခင်ကကျွန်မပြောတဲ့အခါဖခင်ကဘာပြောလဲဆိုဆာရာကြီးငါ့ကိုသေလောက်တဲ့အထိချစ်တာမျိုးမလို့နဲ့အသက်ရှင်ပြီးတော့ချစ်ပါတဲ့နော်အဲ့တော့ဖခင်ကကျွန်မကိုပြောတယ် live for me ငါအတွက်အသက်ရှင်ပါဖခင်တို့ချစ်တယ်ဆိုပြီးတော့နော်ကောင်းကင်မြင်မြန်သွားလိုက်မယ်ဆိုတာမျိုးမလို့နဲ့နော်ဖယောင်းချစ်တယ်ဆိုရင်အသက်ရှင်နေတဲ့နေ့ရက်တိုင်းဟာ
Tuh ko chip biru atasnya. Tuh ko chip de ajang ko piabu yang dua atasnya. Tuh ko chip de ayah ko letui piata ba. Culu ya chip de chip de. Bukan ni berpura, no. Tapi letui chip de ayah ro tadi masih piya. Di mana piya biru? Atasnya je lakukan ane pisong ni je. Cuma ro atasnya je lakukan ane pisong ni je so belum mule. Totally surrender life piade. Long long piya ko sakit. Anan thare jemu, macam ni lah. Jika orang le, jika le mata pipi solution, piye miru yang lu meyar o tuha, lomwa di makhu be pipi, nuah be pipi, sey be pipi tuwa tiar, tuwa tebim takare jipu zoar. Mati mesin ni jipu zoar lu meyar. Di lu be, cuma ru le piya tak kentua jipu me, atasnya ni jipu me solution. Cuma ru ye zadi di tebu lor. Lomwa piya tu long long pipi. Atta, pihak yang lujan naga, ko tua tua tu tua tua suri atta seni yang memahbu, pihak tua long long atta seni atta tau pihak yang lujan apa je, Hallelujah. Aro ini jepe poyan dua lure, dudia ni ni aro tan senjen lakna siame. Cuma lo di, tema hong ke makrea, pihak o jepe uzore sura, ini jepe kau tan senya, apa ma paya bu. Pelak tu yang beli tu, nak kau ma paya bu le, no apa ma siya, sahde pih. Tuah dijekang ha, physically le, biasong ya. Hello, wei, aku cing malay. Cuma lo di payah tu, atasnya ka, jekang pi atasnya. So ye, tan senjen atasane atasnya boleh lo ade. Hallelujah. Now biro, now ada dekua lo payah ke netap tomu pi do lekanan biasong ne jepia me. No payah jin ade ya, payah ma di demahau kalau ma so ye no jekang wa payah ke criteria si ye. No teku Cincin sih ye, akamle ya bu, no tu, ari, ye kau nga belum mewpi ame sura payah standard sih, dilobe, payah ye netap huere lekanan ye, biar zoom de dure pih poh cuma luar, tapi ngani jenai ni me, ngah Yesu ya bibi, ngah dani kau ngin tua ya me, loka mangan ni re kanga cai dalo nilo ya re, so biro tua lu me ya bau, dige. Paya neta de yeko buzo jene soye. Jamari atata ye atashin chen ha. Paya neta pwede lakana ne piezong ne atata pyepo lure. Dama be jamari wa paya lo jene yeko buzo lo yama. Paya ken yeko taong maare. Hallelujah. Eri yeko beduriya pe ima le. Jamari di nogo bato gu. Jamari tekebe. Jamari atata re ma. Kain suere. Jamari paya kento jamari atashin chene. Paya obyo re kuro. Jamari kuro yen chere. Kuro atre. Cuma ye bawa tu kulong pide, kura cuma bawa tu tempai pa, dah cuma kerinjen ya pide kama, sutang kiri sutang cepat, cuma peroma piamiu, cuma bawa cuma atu cuma piami atam senchen, kura atu pe cuma atasnya, kura cai de ya cuma opio ba, cuma alon long me, cuma elumiu pio ker, piaga cuma tu ye tang sumuri tu kubi tu kubi, cuma ye tatari ma pio lare, cuma ye nuk di tanshen mo pia tang sure. Cuma ye atasan tuala muri tanshen muda pihak tamsure. Dari nama kau, cuma ye adui kori tanshen muda pihak yang tamsure. Belum adui koya. Betul mana memang adui kosura. Betul mana cuma kan malu meyabau. Tapi pihak yang tini tanshen awu wenyan ti. Aitu cuma ye adui kori tanshen muda tu tamsure. Pihak yang cuma aku tu ye neta pule. Ya, belum mule, belum biasa je le, belum lusam je le, belum nalar nak tahu je le, belum yang jijin si je le. Saat ini pelajar kita cuma utang dana. Di bawah pelajar kita, jangan lupa, cuma rupa wajah totally surrender lupa itu atas sempoi yang dulu le, cuma utang tengke. Lengan ni nengi ma, cuma ni kung ni doa cuma ati jah mama miro wano, cuma tapi me, cuma tena mama abu solusi ni, natal. Such how when Jim Pimmer, Jim and Tom such how when Jimma, Jimma Malaysia Nangama, Visa Net, no Pian Labido, Need Time Boy and Regiman Losamne. A year no more Regimaro Malaysia Nangama, Need Time Kama, no the permitted by Michu. The May or Need Time Piaga, no Jamaro, Jamago, no, the permitted Pian Lopoy and address so pure. Piolari kama cuma ma biu pian biru cuma passport pian lo de Malaysia visa cuma show de. Kalau mahu show biru cuma non di mana time boyan tu lo de ka, kaki jengyan. Kalau bahalis tu, eri cuma lo de ni ma be Malaysia ma, nangan jadari tu, lo de ma visa pi boyan tu terapai de. Kalau piu ame solusi ni cuma di
မလေးရှားမှာလာရင်အလုပ်လုပ်လို့မရ permanent visa မရှိအဲ့ဘာ visa ပဲရလဲဆိုတော့ tourist visa ပဲရတယ်အဲ့ဒီကာလမှာအဲ့တော့အခြားကုမ္ပဏီတွေနဲ့ချိတ်ပြီးတော့လုပ်မယ်ဆိုတော့ရတယ်ဒါပေမဲ့ကျွန်မတကယ်အလုပ်သွားလုပ်ရမှာဥပမာဆိုပါဆိုစက်ယုံဆိုစက်ယုံမှာတကယ်သွားလုပ်ရမှာနော်ဒါမှမဟုတ်ကုမ္ပဏီဆိုလည်းအဲ့ဒီကုမ္ပဏီမှာတကယ်သွားလုပ်ရမှာဖြစ်ချင်တော့ကျွန်မကကုမ္ပဏီမှာလုပ်လို့မယ့်လူမဟုတ်ဘူးလေကျွန်မကအမှုတော်ဆောင်ပါလေအဲ့တော့အဲ့ဒီလိုမျိုးအလုပ်လည်းမလုပ်ဘဲနဲ့ဒီနိုင်ငံမှာဗီဇာရဖို့ရန်အတွက်မလေးရှားမှာဗီဇာရဖို့ရန်အတွက်ဘလို့မှမဖြစ်နိုင်အရန်ကိုကြက်သေးတဲ့အချိန်ဖြစ်တယ်အဲ့တော့ကျွန်မလည်းအဲ့မှာဘာလို့ရလဲဆိုတော့ social visit visa ပေါ့နော်ဒီမလေးရှားနိုင်ငံကိုရက်30 visa လို့ပြန်စသဖြင့်အဲ့လိုမျိုးနေပဲကျွန်မလာရတယ်တခြားနီးလန်းမှာမှမရှိရတဲ့အတွက်တခြားနီးလန်းနေလဲစူးစမ်းကြည့်ရဲမရနိုင်ဘူးဖြစ်တယ်နော်ကိုလည်းအဲ့တုန်းကတိမိတ်ဆွေလည်းအရင်မများတာကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဖခင်ကိုယ်တိုင်ကလမ်းပိတ်ထားပေးတာပါနော်ကျွန်မကိုဖခင်ကတုံတင်ခြင်းနဲ့အရာရှိလို့ဖြစ်တယ် hallelujah အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်မမလေးရှားနိုင်ငံကို social visit နဲ့ပဲကျွန်မလာရင်းနဲ့တနေ့ကျတော့ကျွန်မအင်ဒိုနီးရှားမှာ conference တစ်ခုတော့တက်ဖို့ဖြစ်လာတယ်ဆရာကြီး Bill Johnson တို့ Harry Baker တို့ conference ဖြစ်တယ်ဒါနဲ့ကျွန်မအင်ဒိုနီးရှားမှာတနန်းတော့တက်ရင်းနဲ့အရင်ကောင်းကြီးခံစားရတယ်ဘုရားသခင်ကျွန်မအပေါ်မှာအများကြီးအလုပ်လုပ်တယ်အဲ့မှာ Harry Baker တက်သေးခံတယ်တိုးတဲ့ဘုရားရဲ့အမှုတော်ကိုစောင့်တဲ့အခါမှာအဲ့ဒီသူကမိုဇမ်ဘစ်မှာအမှုတော်ဆောင်တာဖြစ်တယ်မိုဇမ်ဘစ်ရဲ့ပြည်ရဲ့ဒီတဘုံတွေကပေါ့နော်သူ့ကိုတနတ်နဲ့ထောက်ပြီးတော့ပြစ်ဖို့ရန်အတွက်အကြိမ်ကြိမ်ကြိုးစားခဲ့ဖျားခင်သူ့ကိုအဲ့ဒီတနတ်ကြားထဲကနေပြီးတော့ကေတနေဆိုတဲ့အကြောင်းသူတက်တည်ခံတဲ့အခါကျမတည်းမှာဘယ်လိုခံစားလဲဆိုတော့ကိုရောဒီလူတွေကိုရောတလောက်တောင်ဖူးခပေးတာလားကိုရောကိုတလောက်တောင်မှသူတို့ချစ်တာလားကျမကြတော့ကိုရောကိုဖိုးခပေးတာဘာမှတော့မရှိသေးဘူးကျမကဖိုးခပေးတာအရင်နေသေးတယ်ကိုရောအကယ်လို့ကျမကိုကိုရောသုံးတယ်ကျမကိုကိုရောတကယ်ပဲကျမရဲ့ဘဝတစ်ခုလုံးကိုကိုရောပိုင်နေဖြစ်တဲ့အတွက်ကြောင့်ကျမကိုကိုရောကြိုက်တယ်လို့သုံးမှာဘလို့မျိုးဖိုးခမျိုးမဆိုကျမပေးမယ်ဆိုပြီးတော့ကျမအဲ့လိုမျိုးဆူတောင်းမိလိုက်တယ်မိတ်ဆွေနော်ဒါကြောင့်မလို့အရင်အရေးကြီးရယ်တင်ဆူတောင်းတဲ့အရာတင်နှလုံးသားလာတဲ့အရာတကယ်ဖြစ်ဖို့လို့တယ်ဘာကြောင့်လဲဆိုတော့မကြိုက်ခင်မှာကျမစစ်ဆေးခြင်းကြုံရတော့အဲ့ကျမအမအင်ဒိုနီးရှားမှာတနန်းတက်ပြီးတော့ကျမပြန်ပြီးတော့သွားလဲဆိုတော့စင်ကာပူကိုသွားတယ်စင်ကာပူမှာလည်းကျမအမဆရာကြီးဒေါက်တာဘီဟာမွန်နဲ့ဆုံခွင့်ရတယ်ဆရာကြီးဒေါက်တာဘီဟာမွန်ကိုရင်လက်တင်ပြီးတော့ကျမကိုဆူတောင်းပေးတယ်တင်ဟာယုံကြည်ခြင်းရှိတဲ့သူဖြစ်တယ်တင်အားဖြင့်ယုံကြည်ခြင်းရှိတဲ့လူတွေများစွာပေါ်လာလိမ့်မယ်ဆိုပြီးတော့သူကကျမပုံမှာကောင်းကြီးပေးပရိုဖက်ပြုပြီးတော့ဆူတောင်းပေးစဉ်းစားကြည့်ပါ conference နှစ်ခုကိုကျမသွားခွင့်ရခဲ့တယ်။ဆရာကြီးဆရာမကြီးလက်တင်ပေးခြင်းခံရတယ်။ Harry Baker ကိုရင်လည်းကျမပုံမှာလက်တင်ပေးတယ်။အရင်တုန်းကတော့ဆူတောင်းပေးတဲ့ခါမှာသူကအဝေးရပဲဆူတောင်းပေးတာ။ဒါပေမဲ့အဲ့ Indonesia conference မှာတော့သူကိုရင်လက်တင်ပြီးတော့နော်ဘေးသိက်ကိုသူဆေးလွတ်ပေးတယ်။သူအလူအများကြီးလက်မတင်ဘူးအဲ့တုန်းကလေ။အနှဲငယ်ပဲ။အဲ့အဲ့ထဲမှာကျမပါဝင်ခွင့်ရ။အဲ့နဲ့ကျမကလည်းဟာအထဲထဲမှာဖះဘိတ်သိတဲ့လူတွေငါ့ကိုကောင်းကြီးပေးပြီဆိုတော့နော်ငါဘဝတော့လုံးဝထူးခြားတော့မယ်ငါပြန်ရင်တော့ဘိတ်သိချင်းနဲ့အရန်ထူးခြားတော့မယ်ဆိုပြီးတော့ကျမကိုရင်လည်းရန်ဆာငဲ့တယ်ကိုရင်လည်းဖះနဲ့ပတ်သက်ပြီးတော့ပို့ပြီးတော့လိုချင်တဲ့အချိန်ဖြစ်တယ်ဖះခင်ကကျမကိုအလုပ်လုပ်တော့မယ်ဆိုကျမယုံကြည်ရတယ်။ဒါနဲ့မိတ်ဆွေဘာဖြစ်လဲဆိုတော့ကျမအဲ့ဒီစင်ကာပူကနေမြန်မာပြည်ပြန်နေမလေးရှားပြန်လာဖို့အတွက် visa လျှောက်တယ် social visa နဲ့ကျမမလေးရှားနိုင်ငံကိုကျမပြန်ဝင်ဖို့လုပ်တယ်တဖက်မှာလည်းကျမမလေးရှားမှာအသင်းတော်ရှိနေတာဖြစ်တဲ့အတွက်အကြိုက်ထားလို့မရနော်အဲကျမအနေနဲ့ပြန်လာနေဖို့လိုအပ်တာဖြစ်တဲ့အတွက်နိုင်ငံထဲကလည်းရက်30ပဲသူက social visa ရတာဆိုတော့ဒီ visit visa ရတာဆိုတော့နိုင်ငံထဲကထွက်ရင်အဲရက်30ပြည့်လို့ရှိရင်နိုင်ငံထဲကထွက်ကိုထွက်ရနော်တော့အဲ့ဒီလိုမျိုးအချိန်အဲကျမမြန်မာပြည်ပြန် visa ပြန်လျှောက်ပြီးတော့မလေးရှားပြန်လာတဲ့အခါမှာဘာဖြစ်လဲဆိုတော့ကျမမလေးရှားလေစိတ်မှာမလေးရှားနိုင်ငံနဲ့ဝင်ခွင့်မရမလေးရှားနိုင်ငံနဲ့ဝင်ခွင့်မရဘဲနဲ့မလေးရှားဒီလေစိတ်ရဲ့ detention center ပေါ့နော်ပြောရမယ်ဆိုအချုပ်ပေါ့အဲ့တော့အဲ့ဒီအချုပ်မှာကျမကိုနေစေတယ်ဟာဘယ်တော့ပြန်ရမလဲငါဘာကြောင့်မို့လို့သူတို့ကကျမကိုမလေးရှားထဲကိုပေးမဝင်လဲဆိုတော့မလေးရှားကိုလာတာအရင်များလို့တဲ့နော်ကျမကဗီဇာနဲ့
ဒီ social visa နဲ့လာတာနှစ်နှစ်သုံးနှစ်ရှိပြီအဲ့ဒီလိုမျိုးဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့လာတာအဲ့တော့အဲ့လောက်ခဏခဏလာတော့သူတို့ကနင်းနှစ်နိုင်ငံမှာနင်းမနေဘဲနဲ့ငါတို့နိုင်ငံမှာပဲဘာလို့ခဏခဏလာလေတာလေတဲ့နော်အဲ့တော့သူတို့မျက်စိနောက်လာတယ်ကျွန်မတို့တကယ်တော့အဲ့လိုမျိုးလုတ်တာလေတကယ်တန်းဆိုရင်တော့ကျွန်မလည်းမလုတ်ချင်ပါဘူးဒါပေမဲ့မလေးရှားမှာအဲ့ဒီအချိန်မှာဗီဇာတွေအ
ကျမကနော်ဒီမှာလာတာခြားကြောင့်မဟုတ်ဘူးဒီမှာလာပြီးတော့တရားဟောဖို့လာတာပါနော်စသဖြင့်ဘာပဲပြောပြောလက်မခံဘူးအဲ့တော့နောက်ဆုံးမှာကျမကိုအချုပ်ထဲမှာသူတို့ထည့်လိုက်တယ်တင်းအောင်စရာတွေပါတယ်သူတို့ဂယုမဆိုင်ဘူးဖြစ်တယ်အဲ့ဒါကျမအဲ့မှာ3ရက်နေလိုက်ရတယ်အချုပ်ဆိုတဲ့နေရာဘဝမှာရောက်ဖူးသွားတယ်ပြစ်မှုတစ်ခုခုရှိလို့တော့မဟုတ်ဘူးဒါပေမဲ့ဖခင်ရဲ့အမှုတော်ကိုစောင့်ဖို့ရန်အတွက်လာတဲ့လမ်းခီးမှာအချုပ်ထဲမှာနေလိုက်ရတယ်။မလေးရှားကိုလာတာလေကျမကပျော်ပါလာတာ shopping ထွက်ဖို့လာတာမဟုတ်ပါဘူး။အမှုတော်စောင့်ဖို့လာတာပါ။ဒီမှာရှိတဲ့အသင်းတော်အတွက်ကျမလာတာ။အလုံးမမလာရင်အသင်းတော်ကိုကျမထားခဲ့ရမှာ။ဖခင်ကလည်းကျမကိုဒီအသင်းတော်အတွက်ခေါ်ထားတယ်။ပြီးကျမအချုပ်ကျသွားတဲ့အချိန်မှာအချုပ်လူတွေကလည်းကျမကိုစိုးရိမ်ပေးကြတယ်။အချုပ်လူတွေကလည်းစိုးရိမ်လွန်ပြီးတော့ချုံမေးခွန်းနေစပြီးသူတို့ထုတ်လာ။ကျမပြန်ပြီးတော့သူတို့နဲ့တွေ့တဲ့အခါမှာသူတို့ပြောတဲ့အရာပြန်ကြားရတာပေါ့နော်။နေုံဖျားကံမလေးရှားမှာတကယ်ကိုခေါ်ရဲ့လား။ပြန်ပြီးတော့စဉ်းစားပါတဲ့အချို့ကပြောတယ်။ဘာဖြစ်လို့လဲဆိုဖျားခေါ်တယ်ဆိုနင်ဒီလောက်မခတ်သင့်ဘူး။ဖျားမင်းကိုတကယ်မလေးရှားမှာအလိုရှိရဆိုနင်ဗီဇာရရမှာပေါ့။အခုစောင့်နေရ2နှစ်ကျော်နေပြီ။ဘာကြောင့်မလို့မရသေးတာလဲ။ဒါမင်းကိုဖျားကံခေါ်တာမှဟုတ်ရဲ့လား။ဖျားခေါ်တယ်ဆိုမင်းချုပ်ကြစရာအကြောင်းမရှိဘူး။အချို့ကလည်းအဲ့ဒီလိုမျိုးကြတာဒါ curse ဖြစ်လို့နော် prophet ဒီကိုရိုင်းကကျမအဲ့လိုပြောတာကျမအရင်အံ့ဩသွားတယ်နော်ဘလို့ဖြစ်လို့ဒီကျုပ်ကိုမိတ်ဆွေတယောက်ကိုတို့အဲ့လိုပြောရတာလဲတော့ကျမမသိဘူးဒါပေမဲ့ကျမအဲ့လိုမျိုးပြောလာဒါတော့ကျမပြန်ပြီးတော့နော်အာတို့နဲ့တွေ့တဲ့အခါမှာကြားရတာပါဒါပေမဲ့ကျမအချုပ်ထဲမှာရောက်နေတဲ့အချိန်မှာကျမဆုတောင်းတယ်စဉ်းစားတယ်ကိုရောဘာဖြစ်လို့ကျမဒီနေရာရောက်လာလဲအချုပ်ဆိုတဲ့အတိုင်းပဲအားလုံးလေးတည်တဲ့အတိုင်းပဲဘာမှရှိဘူးเนาะတန်နိုင်နေကြတဲ့မှာဖြစ်တဲ့ကျမ်းပြန်ဘာမှအခင်းမရှိဘူးဘာအခင်းမရှိလဲဆိုလို့ရှင်စက်ကူပုံးတည်ရမလားအဲစက်ကူ box တည်လေအဲဒီစက်ကူ box တွေကိုတို့အမှ50ခုပေါ့เนาะတို့ချထားတာတွေရှိရဲ့အဲအဲ့ဒါကိုပဲကျမ်းမှာခင်းပြီးတော့အိတ်လို့ရတယ်အဲ့ဒီစကူဘောက်စ်ကမှလူရတယ်နော်အချို့လူတွေကလည်းလူချင်းကိုလည်းလူချင်းဆိုတော့ဟာလာအဲဒါမဲ့အမှစက်ကူဘောက်စ်အချို့နဲ့အေးရစားစရာဘာကြွေးလဲဆိုတိုးနေတဲ့ထမင်းကြွေးတခွားတိကြော်နဲ့တခွားတိကြော်လဲစားမကောင်းထမင်းကလည်းတိုးနေစားလို့မကောင်းတဲ့အရာတွေဟိုထောင်းအချုပ်ပါဆိုနေမှာနော်ဘသူကတော့ကောင်းကောင်းကြွေးမှလည်းအဲ့ထဲမှာအဲ့ဒီကျမပထမတညမှာအေးတဲ့ချိန်မှာတခုအံ့ဩစရာကောင်းတာကကျမအထင်းမှလीကြောက်တဲ့စိတ်ကိုစိုးရိမ်တဲ့စိတ်ကိုအလောင်းမမြောင်ကျမရဲ့အထင်းမှာဘာကြောင့်လဲဆိုတော့ဒီအရာကိုကျမကြုံရတဲ့အရာကခရစ်တော်ရဲ့နာမအတွက်ကျမကြုံရတယ်ဆိုတဲ့အရာကိုကျမသိနေလို့ဖြစ်တယ်။ဒါကျမ shopping ထွက်ဖို့လာတာမဟုတ်ဘူးတေဆုံးတရားကိုတွေ့ဖို့ရန်တော့လာတာလည်းမဟုတ်ဘူးကျမလာတာဒီခရစ်တော်ရဲ့နာမအတွက်ဖခင်အမှုတော်ဆောင်ဖို့လာတာမတရားလဲကျမမလုပ်ထား visa ပါပြီးတော့ပဲကျမလာတာဖြစ်တယ်အဲ့တော့ကျမတော့ကြုံရတယ်ဖခင်တခင်ကျမကိုတက္ကသိုလ်တခုတင်စရာရှိရယ်ပေးစရာ message ရှိရယ်ဆိုတော့ကျမအထင်မှာခံစားရတယ်။အဲဒါကျမစပြီးဖခင်တခင်နဲ့ကျမဆူတောင်းတယ်မေးခွန်းထုတ်တယ်ဖခင်ခင်ကိုရောဘာကြောင့်မလို့ကျမကြုံရတာလဲကိုရောအဲ့မှာစပြီးဖခင်တခင်ကျမကိုစကားပြောလာတယ်။ဆရာမင်းဒီကိုမလာခင်တော့ကဗီဒီယိုမင်းသွားခဲ့လေဖခင်ကျမ memory ထဲကိုပြန်ခေါ်သွားအဲ့နဲ့ကျမအင်ဒိုနီးရှားသွားခဲ့တယ်အင်ဒိုနီးရှားမှာကျမဟိုတယ်မှာအိတ်ခဲ့ရအကောင်ဆုံး download မို့ရနေကျမအိတ်ခဲ့ရကျမတို့အတွက်ဆိုကျမရဲ့မိတ်ဆွေကခလူကလိုမျိုးเนาะတကယ့်ကောင်းတဲ့ကားပြင်ဆင်ပေးတယ် driver နဲ့ပြင်ဆင်ပေးတယ်ချိန်မရွေး driver ဖုန်းဆိုခေါ်လိုက်ကားနဲ့လာကြိုးပေးရအင်ဒိုနီးရှားမှာမိတ်ဆွေကအဲ့လိုမျိုးစီစဉ်ပေးတယ်သူဟိုတယ်နဲ့တင်နန်းနဲ့အသွားအပြန်အကောင်းဆုံးနေရာမှာနေခွင့်ရအကောင်းဆုံးကားစီးခွင့်ရအကောင်းဆုံးအစားအစာတွေ
စားခဲ့ရတယ်စင်ကာပူရောက်တဲ့ခါမှလည်းဒီလိုပဲ5 star လို့မျိုးပဲအကောင်းဆုံးညစာစားပွဲတွေမှာသွားခွင့်ရခဲ့တယ်ဒေါက်တာဘီလ်ဟာမွန်နဲ့တွေ့ဆုံခွင့်ရတယ်ညစာစားပွဲတွေမှာသူနဲ့အတူတူစားခွင့်ရခဲ့တယ်အကောင်းဆုံးနေရာမှာနေခွင့်ရတယ်အကောင်းဆုံးကားစီးခွင့်ရတယ်ဘုရားခင်ကျွန်မကိုဘာပြောလဲဆိုမင်းငါနဲ့ဆိုရင်ဘေးနေရာကိုမဆိုသွားရဲလားတဲ့ဘုရားပြောကျွန်မကိုရောကိုရောနဲ့ဆိုဘေးနေရာမဆိုကျွန်မသွားရဲတယ်အင်ဒိုနီးရှားမှာလည်းအကောင်းဆုံးဟိုတယ်မှာနေခဲ့တယ်စင်ကာပူမှာအကောင်းဆုံးနေရာမှာနေခဲ့တယ်မလေးရှားမှာအချုပ်ထဲမှာနေရတယ်ကိုတော့ဒါပေမဲ့ကျမဘေးနေရာမှာမဆိုကိုရိုနဲ့အတူသွားဖို့ကျမအဆင်သင့်မယ်ဒီထောင်ထဲမှာရှိနေတဲ့အချိန်အချုပ်ထဲမှာရှိနေတဲ့အချိန်မှာတောင်မှကျမကိုဖျက်ခင်မေးရဲ့အရာကျမပြန်ဖြေရဲတယ်ကိုရိုကျမဘေးနေရာမှာဆိုကိုရိုနဲ့အတူသွားဖို့ဆင်သင့်မယ်ဒီနေရာရောက်သွားလို့ကိုရိုကျမကိုဘာကြောင့်လို့ဒါမျိုးကြုံခိုင်းရတာလဲကျမမဒါမျိုးမကြုံချင်ဘူးလို့ကျမမပြောကိုရောကျမကျေနပ်တယ်ဘာလို့လဲဆိုတော့အဲကျမမတိုင်ခင်ရမယ်ကျမဆူတောင်းခဲ့တဲ့အရာလေးဆီယမားကြီးဟိုင်ဒီဘိတ်ကတနက်နေ့ချိန်ခန်းတယ်ကြီးမားတဲ့အဖိုးခါတွေသူတို့ပေးရတယ်ကျမအဖိုးခါပေးတဲ့အရာအဲ့လောက်မများသေးဘူးဒါကြောင့်ဖခင်ကျမကိုစစ်လိုက်တာဖြစ်မယ်ထင်တယ်ဒါတော့ကျမမသိနိုင်ဘူးဒါပေမဲ့ကျမသိတဲ့အရာတစ်ခုကတော့ဖရားသခင်ဒီကျမတို့သူ့အတွက်ပေးရတဲ့အဖို့ခါတွေရှိလာရင်တကယ်ပဲပေးခြင်းနဲ့သူဖြစ်သေးရဲ့လားဖရားသခင်မေးနေတယ်။တင်ရတကယ်ပဲဖရားသခင်ရဲ့နိုင်ငံတော်အတွက်လှုပ်ဆောင်တဲ့အခါဖို့ခါတွေပေးလာရရင်နောက်ပြန်မဆုတ်ဖဲနဲ့ဆက်လက်ပြီးတော့ပေးတယ်ဆိုရင်ဖရားသခင်သူ့ရဲ့နိုင်ငံတော်တာ၍ကျေပြန့်စေအောင်မှာဖြစ်တယ်။အဲ့တော့ဒီမှာကျမ၃ချက်နေလိုက်ရတယ်။နမိတ်လက္ခဏာနဲ့ပြန်ပြီးတော့ထွက်ရတဲ့အခွင့်ရတယ်ဘာဖြစ်လို့လဲသိလားကျန်တဲ့လူတွေမထွက်ရတဲ့သူတွေအများကြီးပဲဒီထဲမှာကြံခဲ့တဲ့သူတွေအချို့တွေချုပ်ထဲပို့ခံရတဲ့သူတွေရှိရအချို့တွေလည်း10ရက်15ရက်နေရတဲ့သူတွေရှိရဒါပေမဲ့ကျမကျေးဇူးတော်ပဲ3ရက်ထဲနဲ့ဘုရားခင်ကကျမကို3ရက်နော်ယေရှုလည်း3ရက်မြောက်တဲ့နေ့မှာထမြောက်တယ်လို့ပဲကျမကို3ရက်မြောက်တဲ့နေ့မှာလူလူမြောက်ခွင့်ပေးတယ်အာမင်အဲ့တော့ကျမနော်3ရက်နေတဲ့အခါမြန်မာပြည်ကိုကျမပြန်လိုက်ရတယ်မလေးရှားကိုတော့ကျမပြန်ဝင်လို့မရမြန်မာပြည်မှာကျမပြန်လိုက်ရတယ်ကျမမြန်မာပြည်ရောက်တဲ့အခါမှာဖះကိုကျမပြောတယ်ကိုရောကိုရောနဲ့အတူတူဆိုရင်ကျမ5 star ပဲဖြစ်ဖြစ်ကိုရောနဲ့အတူဆို all star ပဲဖြစ်ဖြစ် all star ဆိုတော့ဘာလဲဆိုတော့เนาะကောင်းငွေမှာကျေတွေအားလုံးမြင်နေရတာလေเนาะအဲဒါ all star ပေါ့เนาะအဲ့တော့အမှုကမရှိတဲ့နေရာမှာပဲဖြစ်ဖြစ်ကျမဘေးနေရာမဆိုသွားမယ်ကျမဆုံးဖြတ်တယ်အခုမလေးရှားကိုကျမအခက်ခဲပြီးတော့ကြံကန်ပြီးတော့မြန်မာပြည်ကိုထွက်လာတယ်ဒါပေမဲ့လေကျမမလေးရှားကိုပြန်သွားအောင်မှာဖြစ်တယ်။အဲဒီကျမဒီတခါတော့ကျမ social visa နဲ့ကျမမ try တော့နောက်ထပ် visa တစ်မျိုး try နေ။အဲ့ဒါတော့နောက်တစ်ခေါက်လည်းပဲကျမ social visa နဲ့ပဲပြန်ပြီးတော့ဝင်ရတယ်။ဒါပေမဲ့အဲ့ဒီခါမှာတော့ကျောင်းမလေးရှားမှာနေဖို့အတွက်ကျောင်းတက် student visa နဲ့ရှောက်ဖို့ရန်အတွက်ဖြစ်လာတယ်။တကယ်တော့ကျမကကျောင်းတက်ဖို့ရန်အတွက်အရွယ်တစ်ခုလဲနော်ကျွန်မအမှုတော်ဆောင်နေပြီအချိန်ပြည့်အမှုတော်ဆောင်ဖြစ်နေပြီလှုပ်ဆောင်ရတဲ့အရာတွေတာဝန်တွေလည်းကျွန်မမှာအရင်များတယ်အဲ့ချိန်မှာအတင်းတော်မှာလည်းတင်းသားတွေနော်လူဦးရေ500 600ရှိနေပြီဖြစ်တယ်အဲ့တော့ကျွန်မအနေနဲ့ပြောရမယ်ဆိုရင်လှုပ်ဆောင်ဖို့ရန်အတွက်ကျောင်းတစ်ဖက်တက်ဖို့ရန်အတွက်အရန်ခတ်တယ်ဒါပေမဲ့ကျွန်မပြောခဲ့တဲ့အချိန်မှာကိုရောကျွန်မကိုအလိုရှိတယ်ဆိုရင်ကိုရောအတွက်ကျွန်မဘဝတစ်ခုလုံးဖြစ်တယ်ကြိုက်တယ်လို့သုံးပါကိုရောကြိုက်တာယူပါဘုရားကျွန်မရဲ့အချိန်နေကျမရဲ့ဒီ ministry time မှာလဲအချို့တွေကိုပေးခန်းတယ်လို့အချို့အရာတွေကျမကြောင်းတက်ဖို့ရန်အတွက်ကျမဒီ visa အတွက်ပေးဖို့ရန်အတွက်ဖြစ်လာတယ်အဲ့တော့ visa လိုချင်နေဆိုရင်ကြောင်းတက်ရမယ်ကျမကြောင်းတစ်ဖက်တက်ကြောင်းကလည်းမလေးရှားနိုင်ငံမှာဒီ visa နဲ့ပတ်သက်လို့ရှင် student visa ဆိုလို့ရှင်ကြောင်းကအချိန်ပြည့်တက်ရတယ်မတက်လို့မရမတက်ဘူးဆိုရင်သူက visa မပေးဘူးအဲ့တော့ကြောင်းကလည်းအချိန်ပြည့်တက်ရတယ်အမှုတော့အချိန်ပြည့်ဆောင်တယ်မနက်ဆိုလို့ရှင်အစိုးရကြောင်းသွားတယ်ညဆိုလို့ရှင်ညသကောင်3နာရီ4နာရီအထိအမှုတော်ပြန်ဆောင်ရတယ်။နော်ပြီးရင်နောက်နေ့မနက်ဆို7နာရီလောက်ဆိုပြန်ပြီးတော့ကြောင်းသွားရတယ်နော်။ကျွန်မအဲ့ချိန်นี่လည်းအရင်ပဲနေပါတယ်။ဒါမှမဟုတ်ကျွန်မပြောတယ်ကိုရောကျွန်မဆီကနေကြိုက်တာယူပါ။အဲ့လိုမျိုးကျွန်မလုပ်တဲ့အခါဘာဖြစ်လာလဲ။ဖယားရဲ့နိုင်ငံတော်ဟာခြေပြတ်မှုတွေဖြစ်လာတယ်။မလေးရှားမှာနိုးထားမှုတွေဖြစ်တယ်။မလေးရှားမှာလူတွေအများကြီးပြောင်းလဲကြတယ်။လူငယ်တွေအများကြီးခရစ်တော်သိလာကြတယ်။ဖခင်ရဲ့နိုင်ငံတော်ထဲမှာစာရန်ရဲ့နိုင်ငံထဲကလူတွေကိုကျမတို့ပြန်လဲလူယူခဲ့ကြတယ်။ဒါပေ
အမဲရာတွေလုတ်တဲ့အခါမှာအဖိုးခဆိုတာတော့နောက်မှာရှိရဖြစ်တယ်အာမင်အရိုဒီယာပြောပြလို့နော်ကျမကကျမပေးတဲ့အဖိုးခကိုအားလုံးကိုဝါကြွားပြီးပြောတာမဟုတ်ပါဒါပေမဲ့အားလုံးကိုနားလေစေချင်တာခရစ်တော်လိုတဲ့လိုချင်တဲ့သူတွေဟာခရစ်တော်ရဲ့ရဲဘော်ရဲဘက်တွေဖြစ်တယ်တာရင်အတူစားပြီးတော့နာခံရမယ့်အခါကြလို့ရှိရင်မပါလာတဲ့လူတွေမဟုတ်တိုင်းအတူတူနိုင်အတူတူသူနဲ့ကာလတိုင်းမှာအတူတူရှောက်လှမ်းနေသူကိုခရစ်တော်လိုချင်တယ်အဲ့တော့ဘုရားခင်ပြောတယ်ကျမမြန်မာပြည်ပြန်ရောက်တဲ့အခါမှာဒီဗီဇာတွေအဆင်မပြေဘဲနဲ့မြန်မာပြည်ပြန်ရောက်တဲ့အခါကျမကိုခရစ်တော်ပြောတဲ့စကားအဲ့ဒါဖြစ်တယ်မင်းကရဲ့ရဲဘော်ရဲဘက်ကောင်းဖြစ်နိုင်မလားငါနဲ့အတူတူဘေခီးလန်းကိုမှဆိုသွားဖို့မင်းအဆင်သင့်ဖြစ်လားပြီးခဲ့တဲ့တလောလေးရပဲမင်းချုပ်ထဲကြာခဲ့တယ်ဒီတော့ပိုပြီးခက်ခဲတာတွေဆိုရောငါနဲ့အတူသွားအောင်ပါလားကျမပြောရဲကိုရောကျမဘဝတစ်ခုလုံးကိုရောပိုင်တယ်ကိုရောကြိုက်တာလို့ပါကိုရောရှေ့ထွက်ဆိုကျမရှေ့ထွက်မယ်ကိုရောနောက်ဆုတ်ဆိုကျမနောက်ဆုတ်မယ်ကိုရောက5 star hotel မှာနေဆိုကျမနေမယ်ကိုရောကတမန်သလင်းနဲ့ပဲဘာမှမရှိတဲ့ကျမ်းပြန်မှာအိတ်ဆိုလဲကျမအိတ်မယ်ဘလုံးချိန်နေမျိုးကိုမဆိုကျမကြောဖြစ်မယ်ခရစ်တော်အတွက်ကျမဘာမဆိုလုံးမယ်အဲ့တော့ခရစ်တော်ကကျမကောင်းဖို့ရန်အတွက်ပဲဖြစ်တယ်ကျမမိတ်ဆွေတိလားကျမအဲ့ဒီအခြေအနေကိုကြုံရလို့ကျမမရှက်ဘူးကြောက်လည်းမကြောက်ဘူးကျမဒီမလေးရှားရဲ့လေစိတ်မှာကျမအိတ်ခဲရတဲ့အရာကျမဘဝအတွက်ဖခင်ကိုကျမဘလောက်ချစ်တယ်လဲဖခင်ရဲ့အမှုတော်အတွက်ကျမဘလောက်တန်ဖိုးထားလဲဆိုတဲ့အရာခရစ်တော်ကိုကျမသက်တည်ပြနိုင်တဲ့အရာဖြစ်တယ်အာမင်မိတ်ဆွေရဲ့အသက်တာထဲမှာလည်းဖခင်သခင်ဟာမိတ်ဆွေကိုချစ်တဲ့သူ့ရဲ့အမှုတော်အတွက်အသုံးပြုခြင်းနဲ့ဒါပေမဲ့သူ့နောက်ကိုလိုက်တဲ့အခါမှာပေးရမယ့်အဖို့ခါတွေရှိတယ်ဆိုရင်မိတ်ဆွေပေးအောင်ပါလားခရစ်တော်ဒီနေ့တင်မင်းနေတယ်ကားတိုင်းကိုထမ်း၍ငါနောက်တို့လိုက်ပါခရစ်တော်ရဲ့ခြေတော်ရာနောက်ကိုလိုက်ပါဒါမယ့်ဒီဖို့ခါကကိုယ့်ရဲ့မိုက်မဲမှုကြောင့်ကြုံရတဲ့ဖို့ခါမျိုးမဟုတ်ဘူးခရစ်တော်မတတ်နိုင်လို့သင်ပေးရတာမျိုးမဟုတ်ဘူးဒါမယ့်ဖခင်ရဲ့ဘုန်းတော်အတွက်အသက်ရှင်တဲ့အခါမောင်မိုင်းနိုင်ငံနဲ့တင်ဆိုင်ပြန်တက်လှန်တဲ့အခါမှာဖခင်သခင်တင်ပေးခိုင်းတဲ့အဖို့ခါတွေဖြစ်တယ်။အဲဒီဖို့ခါကိုမိတ်ဆွေပေးနိုင်မလား?ဒီနေ့ဖခင်သခင်မေးနေတာဖြစ်တယ်။သင်အရန်ချစ်တယ်ဆိုရင်ဖို့ခါပေးနိုင်လိမ့်မယ်။အဲ့တော့ဖို့ခါပေးနိုင်ဖို့ရန်အတွက်ပဲမကြိုးစားပါနဲ့။ခရစ်တော်ကိုအရန်ချစ်ဖို့ရန်အတွက်နေ့တိုင်းမှာဖခင်နဲ့အချင်းယူပါ။ဖခင်ရဲ့နှုတ်ကပတ်တော်နဲ့အချင်းယူပါ။သင်ဖခင်ကိုချစ်လာလိမ့်လေ။အဖို့ခါပေးဖို့ရန်အတွက်လွယ်လာလိမ့်လေဖြစ်လာလိမ့်မယ်။အယောက်ချင်းစီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ။